จริงๆนะปอลิมาလို့ပြောလိုက်ရင်ဆရာတို့ဆရာမတို့ကျွန်တော်တို့ပေါ်လီမာဆိုတာတော့ကျွန်တော်ရဲ့ပါဝင်ချိန်မှာတကယ်ကြိုင်အများကြီးရှိပြီးသားဟုတ်ပြီနော်ပေါ်လီမာတကယ်ကြိုင်ကျွန်တော်တို့ပါဝင်ချိန်မှာမိုနိုမာတွေအားလုံးစုစည်းထားခြင်းအဖြစ်ပေါ်လီမာတွေဖြစ်သွားတာပေါ့မိုနိုမာဆိုတာကဘာလဲလို့ပြောလို့ရှိရင်ကျွန်တော်တို့အစိတ်အပိုင်းအသေးတစ်ခုပဲဟုတ်ပြီနော်ဥပမာဆရာတို့ဆရာမတို့ဤသိန်းကိုကျွန်တော်တို့ကဆက်ဆက်သွားမယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဆက်သွားလိုက်မယ်ဟုတ်နောက်တစ်ခုအားကြာလို့ရှိရင်ဒါကဤသိန်းဆိုလို့ရှိရင်ကျွန်တော်တို့ပါရတယ်ဤသိန်းရဲ့ formula လေးပြောကြည့်ပါဦးဆရာဆရာမတို့ပါရတယ် CH CH3 CH3 ဟုတ်ပြီနော်CH3 အခုပေါ့ဟာဒါဆိုရင်ကျွန်တော်တို့ကဒီလိုမျိုး CH3 CH3 ဆက်သွားတယ်ဒါဆိုရင်ဟောဒီမှာကျွန်တော်တို့ကဟိုက်ဒရိုဂျင်ဒီမှာဟိုက်ဒရိုဂျင်ဟုတ်ပြီနော်အဲ့ဒီဟိုက်ဒရိုဂျင်နေရာမှာကျွန်တော်တို့ကဖယ်ပြီးတော့နောက်ထပ်ကျွန်တော်တို့ပါတယ်လေအစားထိုးအုပ်စုတွေဝင်လာလိုက်တော့ဟုတ်ပြီနော်အဲ့တော့စင်ဂါပွန်ရှိရယ်ဒဘယ်ပွန်ရှိရယ်ထရပယ်ပွန်ရှိရယ်ပွန်၃ခုရှိမယ်ဟုတ်ပြီနော်အဲကင်းရှိမယ်အကင်းရှိမယ်အခိုင်ရှိမယ်ဒီတော့နောက်တစ်ခါကြာလို့ရှိရင်ကျွန်တော်တို့ကဒါကအကင်းအုပ်စုနောက်တစ်ခုကကြာတော့ကျွန်တော်တို့ပါရှိမယ်ဆိုရင် CH2 ဒဘယ်ပွန် CH2 အဲ့ဒီမှာလေကျွန်တော်တို့ပါလုပ်မယ်ဆိုရင်ဒီကဟိုက်ဒရိုဂျင်တလုံးကိုကျွန်တော်တို့ကဖယ်လိုက်တယ်ဒီကဟိုက်ဒရိုဂျင်တလုံးကိုဖယ်ပြီးတော့သူ့နေရာမှာကျွန်တော်တို့ကနောက်ထပ်ကျွန်တော်တို့ branching နဲ့အစားထိုးသွင်းလိုက်တယ်ငါတို့ကတော့ CH2 ရှိတယ်ဒါကိုကျွန်တော်တို့ကဖယ်လိုက်တယ်အမှဆိုရင်ဒီမှာဆိုရင်ကျွန်တော်ကဒီကဟိုက်ဒရိုဂျင်တလုံးကိုဖယ်လိုက်တယ်ဖယ်လိုက်ပြီးတော့ကျွန်တော်ဒီမှာဆက်ဆက်လိုက်တယ်ဘာလဲ CH3 နဲ့ဆက်ချင်တယ်ဟုတ်ပြီနော်အဲ့တော့ straight chain ရှိမယ် branch chain ရှိမယ် straight chain branch chain နေရာတော့ကျွန်တော်အသေးစိတ်လည်းမပြောတော့ပါဘူး။ဘာဖြစ်လဲဆိုတော့ DNA တို့ဆက်ပြီးတော့ organic အပိုင်းမှာ zero ဆီမှာတို့အသေးစိတ်သွားလိုက်မယ်။ဟုတ်ပြီနော်အဲ့တော့ CH2 double bond CHCA3 ဒါဆိုရင်ကျွန်တော်တို့ကဒီ straight chain ကိုဖြန့်ဖြန့်ပြီးတော့နောက်တစ်ခါဒီမှာ hydrogen ဒီ hydrogen ကိုကျွန်တော်တို့ဗာလုပ်လိုက်မယ်ဖက်ဖြတ်လိုက်တယ်ဖြတ်လိုက်မယ်ဆိုရင်ကျန်နေတာက hydrogen နှလုံးကျန်ပဲနောက်ထပ်ကျွန်တော်ဗာလုပ်လဲဒီလိုမျိုးကျန်ပဲအဲ့တော့ဟောက်ရုံမျိုးကျွန်တော်တို့က straight chain အနေနဲ့သွားမယ်တစ်ဖြောင်းတည်းအနေနဲ့သွားတယ်ဒါကိုကျွန်တော်တို့ကဗာလုပ်ပြောလဲဆိုလို့ရှိရင်ကျူရန်လိုမျိုးတစ်ဖြောင်းတည်းသွားရင်သူ့ကို straight chain လို့ပြောတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဗာလဲဆိုလို့ရှိရင်ဒီမှာက CH2 double bond CH2 ဟုတ်ပြီဒါဆိုရင်ဟောဒီမှာရှိတဲ့ hydrogen တလုံးကိုကျွန်တော်ဖြုတ်လိုက်တယ်ဟုတ်ပြီနော် hydrogen တလုံးကိုဖြုတ်လိုက်တယ်ရှိတာက hydrogen တလုံးရှိတယ်ဒါဆိုရင်ဒီကကျွန်တော်ဗာလဲဆိုလို့ရှိရင်ဒီ bond တစ်ခုကိုကျွန်တော်ဖြတ်ထုတ်လိုက်ဒီမှာလဲ bond တစ်ခုကိုဖြတ်ပြီးသွားတဲ့အခါကျရင်သူကနေပြီးတော့ကျွန်တော်ဗာလုပ်လဲဆိုရင်ဒီဘက်မှာကျွန်တော်နောက်ထပ်ကျွန်တော်အစားထိုးအုပ်စုတစ်စုဝင်လိုက်တယ် CH3 ဟုတ်ပြီနော်ဒါဆိုရင်ဒီကလည်းဘုံးကလည်းဖြတ်ထွက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဗာရတယ်ဆိုလို့ရှိရင်ဒီဘက်မှာကာဗွန်မှာဆီရုပ်ဆီယမ်မှာတော့ကာဗွန်မှာလက်တံဘယ်နှခုရှိလဲဆိုရင်ကာဗွန်မှာလက်တံ၄ခုရှိတယ်စဉ်းစားကြည့်အောင်ဒီမှာကာဗွန်မှာလက်တံတစ်ခုဒီဘက်မှာလက်တံတစ်ခုရှိတယ်ဒီမှာဆိုရင်တစ်ခုရှိဟုတ်ပြီနော်ဒါဆိုရင်နှစ်ခုရှိတယ်ဒီမှာကတစ်ခုရှိတယ်ဆိုလိုတာကျွန်တော်တို့ဒီမှာဟောဒီဘက်မှာကျွန်တော်ကဗာလဲဆိုလို့ရှိရင်သူ့မှာကလက်တံတစ်ခုရှိတယ်ဟုတ်တယ်နော်တစ်ခုနှစ်ခုအလဲကူစားပြောရင်ဆရာဆရာမတို့ဒီလိုလေးနဲ့ပြောရင်ပို့ပြီးရှင်းသွားနိုင်မယ်ဒီမှာတစ်ခုရှိမယ်ဒီမှာတစ်ခုရှိမယ်ဒီမှာတစ်ခုရှိတယ်၃ခုရှိတယ်ဟုတ်ပြီနော်၃ခုရှိတယ်ဒါဆိုရင်ကျွန်တော်ကဒီမှာတကယ်ကြရင်ဘာဖြစ်လဲဒါဆိုရင်၄ခုရှိဒီဘက်မှာ1 2 3 4ဒီဘက်ကပေါ်မှာလဲတစ်ခု2ခုဒီဘက်မှာလက်တန်း2ခုဒါဆိုရင်ခုနကတော့ငါဟာမျိုးကြလို့ရှိရင်ကျွန်တော်ကဒီလိုမျိုးတောက်လျှောက်ရှိနေတဲ့အတွက်ကြောင့်သူ့ကိုဘာလို့ပြောလဲဆိုရင် straight chain လို့ပြောတယ်အခုကြတော့ကျွန်တော်တို့ကဘာနဲ့လာလဲဆိုရင် branch chain လာဒီမှာဆိုရင် hydrogen တစ်လုံးဖြုတ်လိုက်တယ်ဖြုတ်ပြီးတော့ကျွန်တော်ကဒီပေါ်မှာဝင်လိုက်တယ်ဟုတ်တယ်နော်သူ့ကိုကျွန်တော်က CH3 ဒါဆိုရင်သူဒီပါတယ်လေ straight chain မဟုတ်တော့သူကပါလဲဆိုရင်ကျွန်တော်တို့ခက်ပြာအနေနဲ့ဒီလိုရှိနေ။ဒါကိုကျွန်တော်တို့က straight chain branch chain လို့ပြောတယ်။အဲ့တော့ monomer နဲ့ polymer နဲ့ဘာကွာလဲဆို monomer ကတစ်ခုချင်းရှိတဲ့ဟာဥပမာ ethane ဆိုရင်ကျွန်တော်တို့ကတစ်ခုတည်းရှိတဲ့ဟာဟုတ်ပြီနော်။သူ့ကိုမှကျွန်တော်တို့ကတန်မှန်ချက်ပို့ပြီးတော့ကောင်းချင်တယ်။နောက်ကျွန်တော်တို့ blue chain နဲ့ပစ္စည်းပေါ့ဥပမာကျွန်တော်တို့ကဘာထုတ်ချင်တာလဲ။ဦးဆရာဆရာမတို့မြင်မယ်လေပလတ်စတစ်ဆိုရင်ဆရာဆရာမတို့ဘာတွေ့ရလဲပလတ်စတစ်ကိုပျော်တာရှိရယ်မာတာရှိရယ်ဟုတ်တယ်နော်ပလတ်စတစ်ရေကအ
အဲ့ဒီပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကဘာလုပ်လဲဆိုတော့အဲမှာကျွန်တော်တို့အစာထိုးအုပ်စုတွေ stabilizer တို့နောက်တစ်ခါကျတော့တခြားအစာထိုးအုပ်စုတွေကျွန်တော်တို့ဒီ plastic ကိုမအောင်လုပ်ချင်သလားဒီ plastic ကိုပြုတ်အောင်လုပ်ချင်သလားဒါမှမဟုတ်ရင်ကျွန်တော်တို့ကဘာလဲ plastic ကိုကြည်ချင်သလား plastic ကိုနောက်ချင်သလား plastic ကိုဟုတ်ပြီနော်ကာလာအဖြူတော့အဖြူပဲအဖြူမှပါလဲကြည်နေတဲ့ plastic ရှိရဲ့နောက်နေတဲ့ plastic ရှိရဲ့ဟုတ်ပြီနော်အဲ့ဒီပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကပြောင်းလဲသွားတာဟုတ်ပြီနော်ဒါပေမဲ့အဲ့အရာကြီးကိုဆက်ပြီးတော့ဒါကကျွန်တော်ကပလတ်စတစ်တစ်ခုပဲပြောသွားတာအများကြီးရရှိရင်ဟုတ်ပြီနော်ဆရာတို့ဆရာမတို့အခုဆိုလို့ရှိရင်ကျွန်တော်တို့ဗားရဲဆိုလို့ရှိရင်ဗမာပြည်မှာဆိုလို့ရှိရင်ကျွန်တော်တို့မြန်မာတွေမှာမဟုတ်ဘူးနိုင်ငံနဲ့မှာကျွန်တော်တို့ဗားသုံးလာလဲဆိုလို့ရှိရင်ပလတ်စတစ်ကိုတင်းတင်းကြပ်ကြပ်သုံးလာတယ်ဟုတ်ပြီနော်အဲ့တော့ပလတ်စတစ်ကိုတင်းတင်းကြပ်ကြပ်သုံးလာတဲ့အတွက်ကြောင့်မလို့လဲပလတ်စတစ်ရဲ့ effect တွေကလည်းနောက်ဆက်တွဲပြဿနာကြီးနဲ့ကျွန်တော်တို့ကရင်ဆိုင်ဖြေရှင်းနေရဟုတ်ပြီနော်အဲ့တော့ကြာရှည်ဒီပစ္စည်းတွေကကျွန်တော်တို့ကြာရှည်သုံးတဲ့အခါမှာကြာရှည်မဆွေးမိလွယ်ဘူးပေါ့ဟိုပလတ်စတစ်တဲ့အိတ်ကိုသုံးပြီးဆွေးမိသွားလားဆိုမဆွေးမိဘူးအဲ့တော့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာရောနောက်ပါးတွေရှိလာဆိုရင်မိုက်ခရိုပလတ်စတစ်တွေအများကြီးပဲရှိလာတယ်အစာတောက်တွေထဲမှာလည်းရှိနိုင်တယ်တခြားပစ္စည်းတွေထဲမှာလည်းကျွန်တော်တို့ကရှိနိုင်တယ်ဟုတ်ပြီနော်ဒါတော့ဒါကကျွန်တော်ကပလတ်စတစ်တစ်ခုလည်းပဲပြောသွားတာဟုတ်ပြီနော်တခြားကျွန်တော်တို့ဥပမာဆိုလို့ရှိရင်ပေါ်လီမာနဲ့ပလတ်ပတ်သက်တာဆိုရင်ကျွန်တော်တို့ waste water treatment တွေမှာဆိုလို့ရှိရင်လည်းပေါ်လီမာနဲ့ပတ်သက်တာတွေလုပ်လာတယ်နောက်ခါကျတော့ကျွန်တော်တို့ဒီထုတ်ကုန်ပစ္စည်းတွေပေါ့ဟုတ်ပြီနော်အိမ်မှာကျွန်တော်တို့သုံးတဲ့ပစ္စည်းတွေစက္ကရိယာပစ္စည်းတွေဆိုရင်ကျွန်တော်တို့ဘာနဲ့သုံးလာဆိုရင်ပေါ်လီမာနဲ့အစာထိုးသုံးလာအိမ်ထဲကအိမ်ဆောက်ပစ္စည်းတွေရောအလားတူပဲကျွန်တော်တို့ကဘာနဲ့သုံးလဲပေါ်လီမာနဲ့အစာထိုးပြီးရောသုံးလာကြတယ်ဟုတ်ပြီနော်အဲ့တော့ဇာတ်ရုပ်ဆရာကိုကျွန်တော်ဒါလေးပြောပါစမ်း။ပေါ်လီမာဆိုတာတကယ်ကြရင်ဇာတ်ရုပ်ဆရာကဘာလဲဆိုလို့ရှိရင်စက်တန်အရှိ last molecule ဟုတ်ပြီနော်။ monomer molecule တွေကိုကျွန်တော်တို့ကဘာလုပ်ထားလဲဆိုရင်တက်တက်တက်ပြီးတော့ဆက်ထားတာ။တနည်းအားဖြင့်ကျွန်တော်တို့ဘာလဲဆိုရင်ကျိုးရန်ကြီးမှာပရွက်စိတ်ကြီးလို့ပရွက်စိတ်ကလေးတွေကျွန်တော်တို့ရှေ့ရနေပြီးတော့ချိတ်ချိတ်သွားတယ်လို့နောက်တစ်ခုကဘာလဲဆိုရင်တန်ချိုးခွင်းဆက်လို့ပုံစံမျိုးတခုနဲ့တခုကျွန်တော်တို့ဗားရလေဒီလိုမျိုးချိတ်ချိတ်သွားတာဒါကိုကျွန်တော်တို့ကဗားလို့ခေါ်လဲဆိုရင်ပေါ်လီမာလို့ပြောလိုက်တယ်ဟုတ်ပြီနော်မိုနိုမာယူနစ်တီတနည်းအားဖြင့်သူဒီဗားရလေကိုဗီလန့်ဘွန်နီကို repetitive ထပ်ထပ်လုပ်ပြီးတော့အဲ့ဒီမှာကြီးမားတဲ့ molecule တွေကိုကျွန်တော်တို့ကဗားလို့ခေါ်လဲဆိုလို့ရှိရင်ပေါ်လီမာလို့ပြောလိုက်တယ်ဟုတ်ပြီနော်အဲ့တော့ဆရာတို့ဆရာမတို့ပေါ်လီမာမှာကျွန်တော်တို့ sorry ပေါ်လီမာမှာကျွန်တော်တို့ဘယ်နှပိုင်းရှိလဲဆိုရင်တူညီတဲ့အုပ်စုနဲ့ပေါင်းတာရှိရင်မတူညီတဲ့အုပ်စုနဲ့ပေါင်းတာရှိရင်ဥပမာဆရာဆရာမတို့ဒီမှာ i ဆိုတဲ့အုပ်စု a ပေါ့ i ရဲ့ရှေ့မှာကျွန်တော်တို့ a ရဲ့ရှေ့မှာ i ရှိပြီ a ဆိုတဲ့မိုနိုမာ a ဆိုတဲ့မိုနိုမာမိုနိုမာတွေမိုနိုမာတွေချင်းပေါင်းဆက်ခြင်းအဖြစ်ပါရလဲဆိုရင်ကျွန်တော်တို့ကပေါ်လီမာတွေဖြစ်သွားတယ်ဒါကတော့ကျွန်တော်တို့အခြေခံလေးပေါ့ဟုတ်ပြီနော်အဲ့ဒီအခြေခံမှာမဆရာဆရာမတို့ကပါရှိတယ်ဆိုရင်ဟိုမိုပေါ်လီမာနဲ့ကိုပေါ်လီမာဆိုပြီးတော့နှစ်ခုခွဲလိုက်မယ်ဟုတ်ပြီနော်ဟိုမိုပေါ်လီမာဆိုတာဆရာဆရာမတို့ဘာလဲလို့ပြောရင်တူညီတဲ့အုပ်စုတွေပေါင်းလိုက်တာဟုတ်ပြီနော်ဥပမာအီတိုင်လင်းအီတိုင်လင်းဆိုလို့ရှိရင်ကျွန်တော်တို့က CH2 double bond CH2 သူ့ရဲ့ရှေ့မှာကျွန်တော်တို့ပါရှိတယ် I ဆိုတာကတလုံးနဲ့ပေါ့ဟုတ်ပြီနော်ဥပမာဒက်တာဆိုလို့ရှိရင်တလုံးနဲ့ရှိလိုက်တာသူ့ကိုကျွန်တော်တို့က i ဘယ်နှစ်ခုဆက်လဲတနည်းအားဖြင့်ကျွန်တော်တို့ i လို့လည်းပြောတယ်တချို့စာအုပ်တွေမှာကျွန်တော်တို့ n လို့လည်းပြောတယ်ဒါကို n လို့လည်းပြောလို့ရတယ်ဟုတ်ပြီနော်ဒါဆိုရင် CH2 CH2 ဆက်ဆက်သွားလိုက်တယ်ဒီ table ဘုံးကိုကျွန်တော်တို့ကဖြတ်ပြီးတော့ဘာလုပ်သွားလဲဆက်ဆက်တင်းတင်းသွားဖြစ်ဒီလိုမျိုးအစတော့ကကျွန်တော်တို့ရှိတာက CH2 table ဘုံး CH2 အဲ့တော့ဆရာဆရာမတို့ကဒီ bond တစ်ဘုံးကိုဖြတ်လိုက်တယ်ဟုတ်ပြီနော်ဒီမှာရှိရဲ့ bond တစ်ဘုံကိုဖြတ်လိုက်တယ်ဖြတ်လိုက်တော့ဒီမှာလာပြီးတော့ဆက်လိုက်တယ်ဆက်တော့ပါရတယ် CH2 ဒါဆိုရင် CH2 ဘယ်နှလုံးလဲ၃လုံးရှိနောက်တစ်ခါထပ်ဆက်လိုက်တယ်ဘာရလဲ CH2 အဲ့လိုမျိုးဆက်သွားတော့ဆက်တန်းရှိအရင်အတွက်ဘယ်နှလုံးဆက်တာလဲ၅လုံးဆက်တာလား၃လုံးဆက်တာလားဒါကအိုင်လို့လဲကိုစားပြုပြီးပြောလို့ရတယ် stoichiometric မှာအနေနဲ့ n လို့လဲပြောလို့ရတယ်အဲ့တော့တခုရဲ့ဟောင်းကကျွန်တော်တို့ကဘာလို့ပြောလဲဆိုရင်အီတိုင်နင်းလို့ပြောတယ်။ဟုတ်ပြီနော်။မြားလာတော့ကျွန်တော်တို့ဘာလို့ပြောလဲ။ပေါ်လီလို့ပြောတယ်။ဒါကြောင့်မလို့သူ့ကိုဘာလို့ပြောလဲဆိုရင်ပေါ်လီအီတိုင်နင်းလို့ကျွန်တော်တို့ကဆက်ပြီးပြောလိုက်တယ်။ဟုတ်ပြီ။ဒါဆိုရင်ခုနကတည်းကအီတိုင်လင်းအဲ့ဒီအီတိုင်လင်းကျတော့ဆယ်ရုံဆံပါတော့သူကဘာလဲ straight chain အနေနဲ့ပြောလိုက်တယ်။ဟုတ်ပြီနော်။နောက်တစ်ခုကျွန်တော်တို့ branch အနေနဲ့စဉ်းစားကြည့်အောင်။ branch ဆိုတာဘာလဲ crab ပြန်အနေနဲ့ရှိရ
परिमा CCH2 अपोमा CH3 शी ए अमा COO CH3 शी हो भी ढागो मा चनोरू का एंड ये ड्वेट तनिया की आई ये ड्वेट पो तू टकूरे लो प्यों ये चनोरू आप आले मिताई मेता इक्राइले लो प्यों ये मिताई मेता इक्राइले ऐसा सेम समारोह पे मातों ले सोई चनोरू लेती है टकूए का नी मा चनोरू बाले सोलुशी ये मैंने ली तो मैं अभी ना टकूए का मा ची ये ये मैंने हाँ चनोरू चनोरू उमा सोई चनोरू मा का ये मैंगा पावारे शी ना भी मैं टकूए का ने ये उड़े था मा है पावारे ने ले चनोरू आप आलू ले सोलुशी चनोरू तामे ये मैंने ने तो लो में आओ पाजाओ ले सोई अठे मा चनोरू आ टंगुई रे आ ये लो लाभी अंगुई आई धारो शी मा सोरो ये लो कावा पिते चनोरू का अभी ना अरे ये मैंगो चटके यारे अरे ये मैं तलाई लोशी अरे ये मैं रोची EMME ya, kau bina, ni ada apa lens yang saya maru ku lens di tahun ni kawan EMME ku tahun nasi. Kau bina, tu maru terus macam mu, tahun ni ada le cupe dia senyawa ni ada tenap siu, kerana quality pun maru, company ada cupe pun maru di biru ni ni rokwa cahmu rosi ya. Kau bina, kalau mitai pada cry lagi ku cenderu wa, tak biru, mana ku termale, tahu termala, lihu termala, di mana jelas yang saya maru. Kau bina, cewek mu mu petrol lagi. अभी ना हरी यार डबल बॉम्बो चिनारू बालू ले चेक कर लाइट ओम सॉरी इनाले हो चिनारू अभी ना डिमांडी डबल बॉम्बो पिया लाइट है डी डबल बॉम्बो पिया भी डबल बॉम्बो नहीं आ चिनारू आ बाले हरी पे मार चिनारू आ टकू सांठो वन्य हुए टमा मोए डिबे मावें चेवे अभी ना बेने न्याने मार चाइ डबल मार फ्रेंच में माले टेंड खुशी है जी माँ हाइड्रोजे माले टेंड खुशी है ड्रे कावो माले टेंड ली खुशी है अलानो तू बीवे का चनोरो कावो सिंधाजिया जी माँ चनोरो मतलब क्या नो आसुए जी माँ नकु नाउ टकु टकु सुरो कावो ली माँ कावो माले टेंड ली खुशी अगु चनोरो अंडे वो चलाई भी सुराने रहे तू माँ टकु वैसी है ड्रे माँ ट तनिया भी PMMA सुराचन रो अटूगा उन्हें नहीं दिया रहा ठीक है ना चाहे बारे ले पॉलीमिथाइल मेटा इक्राइले लो दिया रहा अभी ना नागाचन रो बने तो नाले होमोपॉलीमा सुराबाले तुनीरे ओसुरी को बेचन रो ठका ठका पावा अभी ना तुनीरे ओसुरी ठका ठका पावनाए होमोपॉलीमा भी में कोपॉलीमा कोपॉलीमा � हो बी ना ओसू ए ने ओसू बी ने पाउने कामा चनरुआ ए टू बी तो ये पाये ले शिया स्ट्रोचोमेट्री इक्वेश स्ट्रोचोमेट्री या चनरुआ आई ने तो लाइट हो बी ता सो ये उमाल सरुस यमारु चनरु ओके ने माप्योर थारे फाइनाइन क्लोराइड हो बी ना CH2CaCl बीसीएल ना सो ये फाइनाइन क्लोराइड मार चनरु डी मास जबे फोन पाये तीव्र मागा पारे ले फाइनल लेट्रिन क्लोराइड अभी ना हरी मारोंगा CH2 हाइड्रोजन तलों फैलाए फाइनल क्लोराइड हाइड्रोजन नलों फैलाए दे क्लोरीन ना खूब चित्वारे सोये पारे ले फाइनल लेट्रिन क्लोराइड चित्वारे जैसे ये फाइनल क्लोराइड ने फाइनल लेट्रिन क्लोराइड ने चार मार्चनर ना खूब पाऊले ब्लू पाऊल चेत्र लाइटे खा जाए हरी माँ CH2 दिवे माँ चनोरो वोंड कूट्रा दामे अपो माँ तू बो माँ CH2 में बियर दिवे माँ चनोरो बोले टाइम तक खुशी अभी ना तस्वी ले टेंशन ना जिया तू माँ दिखा वो माँ सुई आयरोजन नलो ले टाइम तक खु तोंगु दिवे माँ लाचे टाइम तक खु तस्वी अल्लया का वो माँ चनोरो सेना जी में तू माँ अभी ना पीरो माचनो डीबे माला चाहिए लीगु अरे डिया हाने डीमाला पीरो चाहिए माने डीने डीने बस डबे वों पिया था रे डुए तो डबे माची वनलाई डो डीमाला चाहिए अरे ना डीनाली आज नरो भरे ले डीने कू जनरो इने पीने वो चाहिए था रे पांगुले अभी ना अरे डबे माबाशी ले डबे मा CH2 इमासी शी ये � ती आ अलेगो चनोरो डिलो पोंजा ने ने कट अभी ना आ डिलो पोंजा न्यू ने मक्का पाने डिलो पोंजा न्यू कटे सो ही चनोरो मावा है अभी ना चनोरो बारे ले
များလေးကိုဒီဘွန်းလေးကိုကျွန်တော်တို့အလဲလောက်ဒါမှမဟုတ်ရင်၃ချိုးတစ်ချိုးလောက်မှာကျွန်တော်တို့ဖြတ်ပြီးကတ်ပြီးဟုတ်ပြီဒါဆိုလို့ရှိရင်ဒီလိုပေါင်းဆက်လိုက်တဲ့အချိန်ကျွန်တော်တို့ကဘာလို့ခေါ်လဲပေါ်လီတစ်ဖက်မှာရှိမှာဘာရှိလဲ vinyl chloride အဲ့တော့ကျွန်တော်နောက်တစ်ခုမေးစရာတစ်ခုရှိလာလိမ့်မယ် vinyl chloride ကိုရေးတဲ့အခါမှာ vinyl နဲ့ chloride နဲ့ဟာပေါင်းရေးရမလားခွဲရေးရမလားဆိုလို့ပြောစရာတစ်ခုရှိလာဟုတ်ပြီနော်အဲ့တော့ vinyl chloride ကိုကျွန်တော်တို့တစ်ခုချင်းရေးရင်တော့ကျွန်တော်တို့ဟာခွဲရေးဟုတ်ပြီနော် poly နဲ့ရေးတဲ့အခါကျရင်တော့ကျွန်တော်တို့ဘာရဲ့လဲပေါင်းရေးလို့ရတယ်ဟုတ်ပြီနော်အဲ့တော့ poly ဒီမှာဆိုလို့ရှိရင် vinyl chloride ပြီးရင်ကြားထဲမှာဘာခံလဲပရိသတ်တွေနှစ်ခုကိုချိတ်ဆက်လိုက်တွေကိုလို့ပြောလိုက်တယ်ဘာဖြစ်လို့လဲ A မျိုးစားနဲ့ B မျိုးစားနဲ့မတူတဲ့အတွက်ဗါရဲလေခိုးပြီးရင်ဗါရဲလေ vinyl laryngeal chloride သူ့ကိုနောက်တစ်မျိုးကျွန်တော်တို့ကဘာလို့ခေါ်လဲစာရန်လို့လည်းခေါ်တယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ကဘာအောင်နဲ့ပြောရလဲကိုပေါ်လီမာအုပ်စုတွေနဲ့ပြောလိုက်တာဟုတ်ပြီဒါဆိုရင်ကိုပေါ်လီမာမှာဇာရုဆံမာတို့နှစ်ခုအခွဲတယ်ဘလို့ခွဲလဲဆိုရင်သူက alternating ကိုပေါ်လီမာနဲ့ random ပေါ်လီမာalternating ဆိုတာက a နဲ့ b နဲ့အလဲချသွားလိုက် a လာလိုက် b လာလိုက် a လာလိုက် b လာလိုက် a လာလိုက် b လာလိုက်အဲ့ဒါကိုကျွန်တော်တို့ကဘာလို့ခေါ်လဲ alternating copolymer လို့ပြောတယ်။ဟုတ်ပြီ random copolymer ကြတော့ကျွန်တော်တို့ဘာလို့လဲ a ဆိုရင် a ရေးပဲသွားလိုက်ပြီးရင်နောက်တစ်ခါ b ဝင်လိုက်ပြီးရင် a ကတစ်လုံးဖြစ်ဖြစ်နှစ်လုံးဖြစ်ဖြစ်ဝင်လိုက်နောက်တစ်ခါ b ဝင်လိုက်အဲ့ဒါမျိုးကိုကျွန်တော်တို့ကဘာလို့ပြောလဲ random copolymer လို့ပြောတယ်ဟုတ်ပြီနော်အဲ့တော့အဓိကဘာလို့လဲတက္ကတ္တက unit တွေကိုကျွန်တော်တို့ကများသောအားဖြင့်ကျွန်တော်တို့ဗာလဲဆိုလို့ရှိရင်အာ statistical copolymer တွေပေါ့ဟုတ်ပြီနော် statistical copolymer တွေကတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ကတလဲလဲတုံးသွားတာများသောများဟုတ် random ကတော့ရှားတော့ရှားတယ်ဟုတ်ပြီနော်အာ a နဲ့ b နဲ့သွားလိုက် a နဲ့ b နဲ့သွားလိုက် a နဲ့ b နဲ့သွားလိုက်ဒါဆိုရင်ကျွန်တော်တို့ကဗာလဲလေ alternating copolymer monomer sorry polymer မှာကျွန်တော်တို့နှစ်ပိုင်းရှိတဲ့အပိုင်းမှာတိတာထင်ရှားတဲ့အချက်တည်တူရာချင်းအုပ်စုတူရာချင်းပေါင်းမယ်ဆိုရင်ကျွန်တော်တို့ကဗားရဲလေသူကို mono အုပ်စုတူရာချင်းပေါင်းမယ်ဆိုလို့ရှိရင်ဒီဘက်မှာကျွန်တော်တို့ homo လို့ပြောမယ်အုပ်စုမတူရာတွေပေါင်းတယ် e နဲ့ b နဲ့ပေါင်းတယ်ဆိုရင်ကျွန်တော်တို့ကရောရှက်သွားတဲ့အတွက်ဗားရဲလေ copolymer လို့ခေါ်လိုက်တယ်ဟုတ်ပြီ copolymer ပြီးရင်နောက်တစ်ခုကဗားရှိလဲဆိုကျားရစီမှာတော့ block polymer ဟုတ်ပြီနော်ဒီ cobo polymer အုပ်စုထဲမှာပဲကျွန်တော်တို့ကပါရှိတယ် block co polymer ဆိုတာရှိ block co polymer ဆိုတာကျားရစီမှာတော့ဘာပြောရလဲဆိုရင် a အုပ်စုသွားလိုက် b အုပ်စုသွားလိုက်ဟုတ်ပြီနော်အဲ့တော့ a နဲ့ b နဲ့အုပ်စု block လိုက်တယ်ရှိရတလဲစီသွားတာပေါ့နော်ခုနကတော့ a တလဲ b တလဲ a တလဲ b တဲ့တဲ့ဒီ alternating နဲ့တူတယ်အခုကျတော့ a ကြီးပဲကျွန်တော်တို့1 2 3 4 5 6 7လုံးလောက်ဒီနေရာမှာ9လုံးလဲဖြစ်ချင်းဖြစ်မယ်5လုံးလဲဖြစ်ချင်းဖြစ်မယ်ဒါပေမဲ့ကျွန်တော်တို့ဒီတစ်လုံးတော့မဟုတ်အဲ့လိုမျိုးဖြစ်သွားရင် block ဖြစ်သွားတဲ့အတွက်သူ့ကိုပါတယ်လေ ab time block copolymer ဘာဖြစ်လို့ time လို့ခေါ်ရလဲဆိုရင်ကျွန်တော်တို့ကအတည့်သွားတဲ့အတွက် time လို့ပြောလိုက် a နဲ့ b အုပ်စုနှစ်စုလဲရှိရဲ့အတွက်ကျွန်တော်တို့ဒီ time block copolymer လို့ပြောချင်ဖြစ်တယ်။နောက်တစ်ခုကကြတော့ graphene လောက်တာ။ဟုတ်ပြီနော်။ graphene လောက်တာကြတော့ငကုံတော့ a ကြီးပဲ။အဲ့ဒီ a ကိုမှသူကပါလဲ။ a နဲ့ b နဲ့ကိုပြန်လာပြီးတော့ကျွန်တော်တို့တကယ်တမ်းကျရင်ကျွန်တော်တို့ဒါလဲဆိုလို့ရှိရင် branch ပေါ့။ဟုတ်ပြီနော်။ branch တော့ branch ပဲ။ဒါပေမဲ့သူဒီဘာလို့လဲ။ဒီညာလေးမှာအပေါ်ဘက်မှာမဟုတ်ဘဲနဲ့သူကအောက်ဘက်မှာပဲ graphene လောက်တာ။ဟုတ်ပြီနော်ကျွန်တော်တို့နောက်ပိုင်းပစ္စည်းတွေထုတ်တဲ့အခါကိုထုတ်ချင်တဲ့ပစ္စည်းကို graph method နဲ့ထုတ်ခါကြလို့ရှိရင်ဥပမာဆိုကြပါစို့ဒီ a နဲ့ b နဲ့ကြားထဲမှာကျွန်တော်တို့ကဟုတ်ပြီနော်အာဆွဲအားလေးတစ်ခုပေါင်းဆွဲအားပေါ့ပေါင်းဆွဲအားတစ်ခုကောင်းချင်တဲ့အခါကျရင်သူ့ကိုပို့ပြီးတော့ခိုင်ခံ့မှုအားကောင်းရင်ဒီနေရာမှာထည့်လိုက်တာဒါပေမဲ့အဲ့အရာကြတော့ကျွန်တော်တို့ microscope နဲ့ microscope ဆိုတာ sorry ကျွန်တော်တို့ UVIR အရင်ဆုံးရိုက်မယ် UVIR ရိုက်ပြီးတော့မှကျွန်တော်တို့ထည့်ချင်တဲ့နေရာလေးမှာဘာကောင်းအောင်လုပ်ချင်တာလဲဟုတ်ပြီနော် productivity ကောင်းချင်လို့ရှိရင်အဲ့ဒီနေရာမှာကျွန်တော်တို့ကဖြူချင်တာလားဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ကနောက်ချင်တာလား strong ဖြစ်ချင်တာလားဟုတ်ပြီနော်ဆွဲအားကောင်းချင်တာလားဒါမှမဟုတ်လို့ရှိရင်ကျုပ်နိုင်စွန့်နိုင်အားကောင်းချင်တာလား
ဟုတ်ပြီနော်အဲ့ဒီပုံမှာအမှုတီးပြီးတော့ကျွန်တော်တို့က graph ပဲမှတ်သက်တောင်းလိုက်တာဟုတ်ပြီနော် AB graph ကိုပေါ်လီမှာနဲ့တောင်းတယ်အဲ့တော့ဒီနေရာမှာဆရာဆရာမတို့ကဘာတွေရှိမလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီပေါ်လီမာတွေကိုကြည့်တဲ့အခါကျရင်ကျွန်တော်တို့က structure ပေါ်မှာအမှုတီးပြီးစဉ်းစားသွားတယ် linear နဲ့သွားမှာလားဟုတ်ပြီနော် linear နဲ့သွားတယ်ဆိုတာကျွန်တော်တို့ straight chain အနေနဲ့သွားလိုက်တာဟုတ်ပြီနော်သူကတစ်ခုနဲ့တစ်ခုရောရှက်ခြင်းမရှိဘူး linear အနေနဲ့သွား branch ဆိုတာဘာလို့ထားလဲအကိုင်းလိုမျိုးပဲဒီနေရာလေးမှာ branch လေးဖြစ်သွားတယ်ဒီနေရာလေးမှာ branch ပြန်ဟုတ်ပြီနော်ကျွန်တော်တို့ long တော့ long chain ပဲကျွန်တော်တို့ဗာလဲတစ်ကိုင်းဒီကိုင်းလေးလို့ပဲကျွန်တော်တို့က branch ပုံစံမျိုးရှိရဲ့အတွက် branch chain လို့ပြောတယ်။နောက်တစ်ခုကကြတော့ network ပုံစံရှိ။ network ပုံစံဆိုတာဒီအကွက်ကလေးမှာကျွန်တော်တို့အကွက်ပုံစံလေးဖြစ်သွားတယ်။ဒါတွေကကျွန်တော်တို့တာမန်မျက်စိနဲ့တော့မမြင်ရဘူး။ကျွန်တော်တို့ကဗာလဲဆိုလို့ရှိရင်အဲဒါ microscope အောက်မှာသွားပြီးတော့ကြည့်မှသာလေကျွန်တော်တို့ကအော်ဒါလေးကတော့ဒီညာလေးမှာဒီဘောလေးနဲ့ဒီဘောလေးကဒီညာလေးမှာချိန်ထားတာ哦။ဒီဘက်ကဒီလိုချိန်ထားတာမျိုးဆိုပြီးတော့ကျွန်တော်တို့ကအဲဒါမှာ network ပုံစံမျိုးတွေနဲ့ကျွန်တော်တို့ကတွေ့ရပါတယ်။ဟုတ်ပြီနော်။နောက်တစ်ခုကကြတော့ stereo chemistry stereo chemistry ကတော့ကျွန်တော်တို့ပါလဲဆိုလို့ရှိရင်ဒီ polymer တွေမှာပဲပါတယ်။အဲ့ဒါလည်းပါလဲဆိုရင်ဆရာတို့ဆရာမတို့ chemistry ကိုကျွန်တော်တို့ဟိုနဲ့လေ့လာခဲ့တဲ့လူတွေဆိုလို့ရှိရင် inorganic ဘိုင်းမှာလည်းရှိမယ်။အာ inorganic chemistry ဘိုင်းမှာရှိမယ်။ physical ဘိုင်းမှာတော့ကျွန်တော်တို့တိတ်မပါဘူး organic နဲ့ inorganic ပိုင်းမှာပါလိမ့်မယ်ကျွန်တော်တို့ stereo chemistry ဆိုတာရှိဟုတ်ပြီနော်အဲ့တော့သူကဘာလုပ်လဲဆိုရင်သူကဘာလဲဟာတစ်ဖက်တည်း site ထဲမှာရှိတယ် backbone site မှာရှိတယ်ဟုတ်ပြီနော် R group နဲ့ H group ဆိုတာရှိတယ်အဲ့တော့ R group ဆိုလို့ရှိရင်ဆရာဆရာမတို့တို့လည်းဒီမှာကြည့်အောင်ကျွန်တော်တို့ဘာနဲ့ရှိမလဲဆိုလို့ရှိရင် R group က same site ထဲမှာရှိတယ်ဟုတ်ပြီနော်ဒီ R ကကျွန်တော်တို့ကြည့်လိုက်တက်ဖက်ထဲမှာပဲဟုတ်ပြီနော်အားကဒီမှာကြည့်လိုက်တက်ဖက်ထဲမှာပဲရှိအားဒီဘက်ထဲမှာအဲ့ဒါကိုကျွန်တော်တို့က isotactic လို့ပြောတယ် R group on same type of the backbone ကြောယုံလားပုံမှာပဲကျွန်တော်တို့ပါရှိလဲဆိုရင်ဒီဘက်ထဲမှာဟုတ်ပြီနော်ရှေ့ဘက်မှာရှိနေတဲ့ barbitaxan ဆိုတော့သူ့ကိုကျွန်တော်တို့ကဘာလို့ပြောလဲဆိုလို့ရှိရင်ဒီဟာကို isotactic လို့ပြောတယ်နောက်တစ်ခုကကြတော့ဒီမှာကြည့်လိုက် R ဆိုတဲ့အုပ်စုကဟုတ်ပြီနော်ကြည့်အောင်အဲ့မဲ့လည်းဆိုလို့ရှိရင်ဘေးညာတစ်ဖက်စီတစ်ခုဝင်သွားလိုက်နောက်တစ်ခါကျတော့ကျွန်တော်တို့ဒီမှာဒီ what's ဒီမှာနောက်တစ်ခုဟာကျွန်တော်တို့အားကဒီမှာတစ်ခုဝင်သွားလိုက်ဟုတ်ပြီနော်နောက်ဒီမှာဒါကကျတော့နောက်ဒီမှာဆိုလို့ရှိရင်ဒီမှာဒါဆိုရင်ကျွန်တော်တို့ကပါတယ်လေသူ့ကို stereotactic လို့ပြောတယ်။အာဂရုကမရှိလေ။ကြောယိုးရဲ့တလဲစီမှာရှိနေတယ်။ဟုတ်ပြီနော်။ကြောယိုးနဲ့တလဲစီမှာရှိနေတဲ့အတွက်သူ့ကိုဘာလို့ခေါ်လဲဆိုရင် stereotactic လို့ကျွန်တော်တို့ကဆက်ပြောလိုက်။ဟုတ်ပြီ။နောက်တစ်ခုကကြတော့ဒါက aesthetic ကကြတော့ random နေနဲ့ရှိတယ်။ဟုတ်ပြီနော်။ random နေနဲ့ရှိရ။ Now singular nectar ဆိုပြီးတော့ catalyst ဆိုပြီးတော့တောင်းတာရှိတယ်။iso လို့ scenario လို့အဲ့ဒါကြတော့ဒီလိုမျိုးပုံစံမျိုးတွေရှိရင်ဇက်ပုံစံရှိနေဟုတ်ပြီနော်ဒါမျိုးတွေရှိရာကိုကျွန်တော်တို့ကသူ့ကို how singular လို့ပြောလိုက်တယ်နောက်ကျွန်တော်တို့ဒီဘက်မှာဆိုရင် polymer တွေကိုခွဲတဲ့ခါကျရင်ကျွန်တော်တို့ကဆရာတို့ဆရာမတို့ကအုပ်စုတွေ polymer မှာထပ်ခွဲအားလဲဆိုရင်ကျွန်တော်ကလူဝလုတ်တဲ့ polymer နဲ့စံသက်တဲ့နဲ့ဒါမှမဟုတ်ရင် natural ရတွေ့လိုက်တာဟုတ်ပြီနော်ပေါ်လီမာတွေမှာသဘာဝကဖန်တီးထားတာဥမာဆရုဆရာမတို့ပေါ်လီမာလို့ပြောလိုက်လို့ရှိရင်သဘာဝကဖန်တီးထားတာကျွန်တော်တို့ကြောက်ချင်ဆိုဒီယမ်အလမ်းဆိုတဲ့ကြောက်ချင်ကသဘာဝကဖန်တီးထားဟုတ်ပြီနော်အဲ့ဒါမျိုးတွေဆိုလို့ရှိရင်ကျွန်တော်တို့ကသူဒီသဘာဝက natural ရရတာဒါပေမဲ့လူတွေကတီထွင်ဖန်တီးပြုလုပ်ထားတာဘာနဲ့ဘာနဲ့ရောစပ်ခြင်းအဖြစ်ဒါမျိုးတွေဆိုရင်ကျွန်တော်တို့ကဘာလို့ပြောလဲ synthetic လို့ပြောလိုက်ဟုတ်ပြီအဲ့ဒီမှာကျွန်တော်တို့ပေါ်လီမာတွေကိုအုပ်စုခွဲတဲ့အခါမှာသာမိုပလတ်စတစ်ရှိရယ်နောက်တစ်ခုကကျတော့အီလတ်စတိုမာရှိရယ်သာမိုစတက်ရှိရယ်နောက်တစ်ခုကဒန်ဒရိုင်မာဆိုပြီးတော့ရှိရယ်ဟုတ်ပြီနော်သာမိုပလတ်စတစ်စီဆိုတာဘာလဲလို့ပြောရင်ကျွန်တော်တို့ကပလတ်စတစ်အမျိုးအစားတွေဟုတ်ပြီနော်ပလတ်စတစ်အမျိုးအစားတွေသူတို့ဒီလီနီယာရှိရယ် cross linking နဲ့ချိန်ထားတယ်ဟုတ်ပြီနော်ပုံမှန်တိုင်းချိန်တာရှိရယ်နောက်တစ်ခုကကြတော့ cross အနေနဲ့ချိန်တာရှိရယ်
ဒါကတော့ကျွန်တော်တို့ပုံမှန်ပါမှန်မျက်စိနဲ့မမြင်အောင်ကျွန်တော်တို့အရင်ဆုံးဘာလုပ်လာလဲဆိုလို့ရှိရင်ကိုယ့်ရဲ့ chemical တွေကိုကျွန်တော်တို့ကရောစက်တယ်ဥပမာကိုဘလောက်ချိုးနဲ့ရောမှာလဲဟုတ်ပြီနော် 1 is to 1ချိုးမှာလား 2 is to 2နဲ့ချိုးမှာလား 1 is to 2လားအဲ့ဒါတွေကိုကျွန်တော်တို့က physical အနည်းနဲ့ကစားတယ်ကစားပြီးတော့မှကျွန်တော်တို့ဘာလုပ်ပြီးလဲဆိုလို့ရှိရင်ကျွန်တော်တို့ time ကိုကစားမှာလားဒါမှမဟုတ်လို့ရှိရင် A နဲ့ B နဲ့မှာသူ့ကိုကစားမှာလဲ temperature ကိုကစားမှာလားပြီးရင်နောက်တစ်ခါကျရင်ကျွန်တော်တို့ကဒီဘလောက် air ထဲမှာဘလောက်ကြာထားမှာလဲဟုတ်ပြီနော်အဲ့လိုမျိုးရောစမ်းမှုတွေနဲ့ကစားပြီးသွားတဲ့အချိန်ညာရင်ရှားလာတဲ့ကျွန်တော်တို့ sample ရှိမယ်အဲ့ဒီ sample ကိုမှကျွန်တော်တို့ကအရင်ဆုံးမလုပ်လဲဆိုလို့ရှိရင် UV ရိုက်တယ်ပြီးရင် IR ရိုက်တယ် UV IR ရိုက်တယ် UV IR ရိုက်ပြီးတော့မှကျွန်တော်တို့မလုပ်လဲဆိုလို့ရှိရင်ကျွန်တော်တို့ကဒီဟိုဟာလေးရှိတယ်ကျွန်တော်တို့စက်နဲ့ပြန်ပြီးတော့ပေါ့နော်အဲ့ထားလေးကို microscope အောက်မှာတွားကြည့်လိုက်ရင်ကျွန်တော်တို့အကွက်ကလေးတွေပေါ်နေတာဒါပိုးဆိုင်ကလေးတွေပေါ့ဘလောက်နေရဘယ်နေရမှာဗာလေးတွေဗာလေးတွေချိန်ထားတာလေဟုတ်ပြီနော်အဲ့ဒါမျိုးတွေနဲ့ကျွန်တော်တို့ဆက်ပြီးတော့စမ်းသပ်ခြင်းညာပြီနောက်တစ်ခုကကြတော့ကျွန်တော်တို့က press လုပ်တာပေါ့နော်ဘလောက်ခံနိုင်ရအားရှိလဲဒီ press plastic ကဟုတ်ပြီနော်ကျုံနိုင်ဆိုင်နိုင်မှုဘလောက်ရှိလဲဖြူသလားမလားဆိုလဲဖြူနေရဆိုလို့ရှိရင်လည်းဟိုနောက်နေရဆိုရင်ကျွန်တော်တို့ကကြည့်အောင်ဘယ်လိုလုပ်မလဲအဲ့လိုမျိုး cross link ပြန်ထုတ်လိုက်ဟုတ်ပြီနော်ဒါကြောင့်အပူဘလောက်ခံနိုင်လဲဒီပေါ်မှာမူတည်ပြီးကျွန်တော်တို့သုံးဆွဲဆက်လုပ်တာဖြစ်တယ်။အဲ့မှာကျွန်တော်တို့က amorphous ရှိရယ် semi crystalline ရှိရယ် fiber ရှိရယ်ဟုတ်ပြီနော် thermo plastic တွေမှာကျွန်တော်တို့ကမရှိလဲဆိုရင် fiber plastic fiber plastic တွေဟုတ်ပြီနော် thermo plastic ကများသောအားဖြင့် plastic တွေက thermo plastic အပူခံနိုင်တယ်ကျွန်တော်တို့ဟုတ်ပြီနော် amorphous ကကြတော့သူကကြတော့သူဒီပါတယ်လဲဆိုရင် no order structure stretch အနေနဲ့တိတ်ပြီးတော့ order send ဟုတ်လို့ခေါမလဲဆိုအစီအစဉ်တခြားမရှိဘူး amorphous က semi crystalline ဆိုတာပါလဲဆိုရင်တစ်ခုကခဲနေရတစ်ဖက်ကခဲနေရတစ်ဖက်ကတော့မခဲဘူးဟုတ်ပြီနော်ပြန်ပြီးတော့ကျွန်တော်တို့ arrange လုပ်လို့ရတယ်ဒါကြောင့် compose of microscopic crystalline to make of crystalline structure လို့ပြောတယ်ဟုတ်ပြီနော်အဲ့ဒီမှာကျွန်တော်တို့ fiber အုပ်စုတွေရှိပိုင်ပါလို့ပြောလိုက်လို့ရှိရင်ဆရာတို့ဆရာမတို့ပါလဲဆိုရင်ဥပမာကျွန်တော်တို့ပြင်ပမှာမြင်နေရတဲ့နိုင်လွန်ဂျိုးတွေပိုလီယက်စတာတွေရိုးရိုးတန်းတန်းကျွန်တော်တို့အင်ဂျီတွေမှာကျွန်တော်တို့ပိုလီယက်စတာအင်ဂျီတွေလည်းသုံးလာကြတယ်။ရင်းတော့ကတော့တဘာဝချီမြင်ထည်တွေနောက်ပိုင်းကျတော့လူတွေကဟုတ်ပြီနော်တဘာဝချီမြင်ထည်တွေနဲ့တချို့နေရာတွေမှာအရင်အေးတဲ့ရက်ဒီတာတွေကျတော့ကျွန်တော်တို့အပူခံနိုင်အောင်ဆိုပြီးတော့ပိုလီယက်စတာအုပ်စုမျိုးတွေသုံးလာကြတယ်။ဟုတ်ပြီနော်ဒါကတခု။နောက် elastomer elastomer ကကျွန်တော်တို့ဗားနဲ့တုံးလဲဆိုရင်ဆရာတို့ဆရာမတို့ rubber အုပ်စုတွေပေါ့။ Jordanen တဘာဝ rubber တွေရှိတယ်။တဘာဝ rubber တွေဆိုလို့ရှိရင်ကျွန်တော်တို့ကကျုံနိုင်စွနိုင်စမ်းသိမ့်မရှိ။ elastomer ကြတော့ကျွန်တော်တို့ဗားလို့လဲဆိုတော့ rubber ခွင်းလေးလို့ပေါ့။ဟုတ်ပြီနော်။ကျွန်တော်တို့ဆွဲလိုက်တယ်ပြီးရင်ဗားပြက်လဲ။အချိန်တခုရောက်ရင်သူတည်သူ့နေကိုနေရာကိုပြန်ရောက်သွားတယ်။ဒါကိုကြတော့ကျွန်တော်တို့ကဘာလို့ပြောလဲ elastomer လို့ပြောတယ် rubber ပဲမဲ့လေ elastomer rubber မျိုးပေါ့ can be stretched and rapidly recover their original dimension လို့ပြောလိုက်တယ်ဟုတ်ပြီအပေါ်မှာ thermo plastic ရှိရယ်နောက်တစ်ခု thermo set thermo set ကကြတော့ဘာလဲဆိုရင်ကျွန်တော်တို့က resin အုပ်စုတွေပေါ့ resin လို့ပြောလိုက်တာနဲ့တပြိုင်တည်းဆရာတို့ဆရာမတို့ကျွန်တော်တို့အပြင်မှာမြင်ပူးပါလိမ့်မယ်ကျွန်တော်တို့ပုံမှန်ဥပမာတည့်ရွက်လေးဟာဆိုကြပါစို့အလွယ်ပြောရရင်ဆရာတို့ဆရာမတို့ရဲ့ resin ဆိုတာဥပမာတသားစပွဲဆိုကြပါစို့တသားစပွဲကိုကျွန်တော်တို့ကကျွန်တော်တို့ကဒီတသားရောင်လေးကိုကျွန်တော်တို့ကလှလှပပလေးမြင်စေခြင်းလှလှပပလေးမြင်စေခြင်းတော့အဲ့တသားကိုကျွန်တော်တို့ဘာလုပ်လဲစီးထည့်လိုက်တယ်ဟုတ်တယ်နော်ဈေးထက်လိုက်တယ်ဒါမှမဟုတ်လို့ရှင်နေဈေးမထည့်ဘူးကျွန်တော်တို့ကဒီတသားကိုကျွန်တော်တို့ကောဘတ်စားလိုက်တယ်ကောဘတ်စားပြီးရတယ်ကျွန်တော်တို့ကမလုပ်လဲအဲ့ပုံမှာအဲ့တသားရဲ့ငကူအရာကိုကျွန်တော်တို့မြင်ကြည့် resin ဆိုတဲ့ light ကရေလောင်းချလိုက်တယ်ဟုတ်ပြီနော်အပြင်မှာတော့ကျွန်တော်တို့ပါတယ်ဆိုလို့ရှင် light ကလို့ပြောလိုက်တယ်ဟုတ်ပြီနော် polish တိုက်တယ် polish တိုက်ပြီးတော့ light ကရေလောင်းလိုက်တယ် light ကရေရောင်းလောင်းလိုက်လို့ရှင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုဆရာတို့ဆရာမတို့ရည်ဒီပါဆိုရင်ကြာလေအိုက်လိုက်တာကြာလို့ရှိရင်ခွက်သွားခြင်းမရှိဘူး Udenen ဆိုရင်ကျွန်တော်တို့ polish device တင်ထားပြီးရင်ကျွန်တော်တို့ဗာဖြစ်လေကျွန်တော်တို့ကရည်ကွက်သွားတယ်နိုင်တယ်ဥတွေပါကြည့်အဲ resin တင်ထားလို့ရှိရင်ကျွန်တော်တို့ကအရာခွက်သွားခြင်းမရှိဘူးအဲ resin ရအားသာခြင်းနောက်တစ်ခုကျွန်တော်တို့ဥပမာတင်ထားခြင်းလေပေါ့အခုဆိုရင်ကျွန်တော်များများခက်စားပါတယ်
ကိုယ်တော့ကတော့ဒါမျိုးတွေတိတ်မလုပ်ကြဘူးအခုဘာလုပ်ရလဲဆိုလို့ရှိရင်ကျွန်တော်တို့ဥပမာကိုအမြတ်တလို့ထားတဲ့ပစ္စည်းတစ်ခုပေါ့ကိုအမြတ်တလို့ထားတဲ့ပစ္စည်းတစ်ခုကိုကြာရှည်သိမ်းထားခြင်းအဲ့ဘော်ကိုကျွန်တော်တို့ကဘာလုပ်လဲ resin A နဲ့ B နဲ့ကိုရောဆက်ပြီးတော့လောင်းချလိုက်တယ်လောင်းချရင်ကြည်ကြည်လေးဖြစ်သွားတယ်ဟုတ်ပြီနော်အဲ့ဒါလေးကလုံးဝပျက်စီးသွားခြင်းမရှိဘူးအထဲမှာဒီတိုင်းပဲရှိနေတယ်အဲ့ဒါကိုကျွန်တော်တို့က thermal state အုပ်စုလို့ပြောလို့ရတယ်ဟုတ်ပြီနော်အရင်မှကြောတယ်သူ့ကိုအပူပေးရင်တောင်မှသူတည်တယ်ပျက်စီးသွားခြင်းမရှိဟုတ်ပြီနော်နောက် end driver end driver ဆိုတာဆရာတို့ဆက်ပါတော့တကယ်တိုင်းပါလဲဆိုလို့ရှိရင်ကျွန်တော်တို့ရှုပ်ရှက်ခံနေရအခုနောက်ကကျွန်တော်တို့ဟိုပါပေါ့အပွက်လိုမျိုးပုံစံမျိုးဖြစ်နေ end driver ဆိုတာဒီလိုမျိုးတွေဟုတ်ပြီနော်အားကြဲမှာကြီးညာလာတို့ရှုပ်ရှက်ခဲ့တယ်။အဲ့လိုမျိုးကျွန်တော်တို့ကဘာလို့ပြောလဲဆိုရင် dan driver လို့ပြောတယ်။ဟုတ်ပြီနော်။ multiply branch နောက်တစ်မျိုးအဖြစ် multiply constituted regular branches လို့ကျွန်တော်တို့ကပြောတယ်။ဟုတ်ပြီနော်။နောက် biopolymer biopolymer ဆိုတာဘာလဲလို့ပြောရင် series မှာတို့ polypeptide အုပ်စုတွေကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ protein တို့ amino acid တို့ဟုတ်ပြီနော်အမိုင်းနိုအက်ဆစ်တို့ပရိုတင်းအုပ်စုတွေအက်ဆစ်ဟိုက်ဒရိုပေါ်လီမာတွေရပါတယ်ဆိုရင်ဘိုင်ပေါ်လီမာအုပ်စုတွေဟုတ်ပြီနောက်တစ်ခုနျူကလ িয়ার အက်ဆစ်တွေရှိရယ် DNA တို့ RNA တို့ဒါတွေလည်းကျွန်တော်တို့ပါတယ်လေကျွန်တော်တို့ခန္ဓာကိုယ်ထဲမှာလည်းဘိုင်ပေါ်လီမာတွေရှိပါတယ်နောက် polysaccharide ဆိုတာဘာလဲရှူဂါအုပ်စုတွေကျွန်တော်ဆရာမတို့ဟောကျွန်တော်တို့ organic မှာရှိပါပါအာကျွန်တော်တို့ဒီလိုပုံစံနေလေဟုတ်ပြီနော်ဒီလိုပုံစံရှိရနောက်တစ်ခုကဒီလိုလေချဲဖောင်းနဲ့ကျွန်တော်တို့ရှိရလေ sorry ဟုတ်ပြီနော်ချဲဖောင်းပုံစံမျိုးနဲ့ရှိရဟုတ်မနော်အဲ့ညာမမဒီဟာဘယ်မှာလဲဟောအထဲမှာဝင်နေရလားအတွင်းမှာထွက်နေရလားဒါဆိုရင်လည်းကျွန်တော်တို့ကပါတယ်လေဒီလိုမျိုးပုံစံမျိုးနဲ့သွားတာရှိရလေအဲ့ဒါဟာမျိုးတွေကိုကျွန်တော်တို့ကဒီမှာမှာပါတယ်လေရှူဂါအုပ်စုတွေကိုကျွန်တော်တို့က polysaccharide လို့ပြောခြင်းဖြစ်ပါတယ်။ဟုတ်ပြီနော်။အဲ့တော့ polymer မှာကျွန်တော်တို့ကအဓိကပါရှိတဲ့ဆိုလို့ရှိရင် polymer ကိုလိလာတဲ့အခါကျလို့ရှိရင်ကျွန်တော်တို့က stress ဆိုတာရှိတယ်။ဟုတ်ပြီနော်။ stress ရှိတယ် strain ရှိတယ်။ဥပမာ series မှာတော့ခုကျွန်တော်တို့ plastic တစ်ခု series မှာတော့စဉ်းစားကြည့်အောင်ဟုတ်ပြီနော်ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာရှိတဲ့ plastic အိတ်တစ်ခုကိုကျွန်တော်တို့ယူလိုက်တယ်တချို့ plastic တွေဒီကျွန်တော်တို့ဆရာတို့ဆရာမတို့ဆွဲလိုက်လို့ရှိရင်ဟုတ်ပြီနော်ဆွဲလို့ရတယ်ပြီးရင်သူ့ငကိုအတိုင်းပုံစံပြန်ရောက်သွားဟုတ်ပြီနော်သူ့မှာ electric ပုံစံရှိတချို့ plastic တွေကြတော့ကျွန်တော်တို့ဆွဲလိုက်တာနဲ့ဆရာတို့ဆရာမတို့ဘာဖြစ်သွားပြဲထွက်သွားတယ်ဟုတ်ပြီနော်ဒါကြောင့်မလို့ polymer မှာအဓိကအချက်တွေဘာလဲဆိုရင် strength and strain ရှိတယ်အဲ့ဒါကတော့ကျွန်တော်တို့ဗာနဲ့လေ့လာလဲဆိုရင်ကျွန်တော်တို့ကကိုထုတ်ချင်တဲ့ပစ္စည်းကိုကျွန်တော်တို့ကဥမာဒါကကိုထုတ်မဲ့ပစ္စည်းပေါ့ကိုထုတ်မဲ့ပစ္စည်းကိုကျွန်တော်တို့ကအပေါ်ကနေဆက်နဲ့ကျွန်တော်တို့ပြန်ဆွဲလိုက်တယ်ဟုတ်ပြီနော်ဒီဘက်ကလည်း force အားတစ်ခုနဲ့ဆွဲတယ်ဒီဘက်ကလည်း force အားတစ်ခုနဲ့အချိန်တိုင်းတာတစ်ခုရောက်လို့ရှိရင်ကျွန်တော်တို့ရဲ့အချိုးအစားဒီဥမာကျွန်တော်တို့က900ဟုတ်ပြီနော်900 force အားလောက်မှာဆိုရင် 900N လောက်မှာဆိုလို့ရှိရင်ကျွန်တော်တို့အပေါ်နဲ့အောက်မှာပြတ်ထွက်သွားတယ်။ဒါကျွန်တော်တို့လိုချင်တာက900နဲ့မလိုချင်ဘူး။တချောင်အားဖြစ်ချင်တယ်ဆိုရင်နောက်ထပ်ဒီထဲမှာကျွန်တော်တို့ကအချားကံမိခဲ့ရောမယ်ပေါ့။ဘယ်လိုမျိုးထပ်ရောမလဲ။ဒါတော့ဆက်ပြီးအသေးစိတ်လေ့လာတာ။ဟုတ်ပြီနော်။အဲ့တော့ဒီမှာကျွန်တော်တို့ဘာတွေရှိလဲဆိုရင် plastic တွေမှာကျွန်တော်တို့အဓိကဟုတ်ပြီနော် typical point ကကျွန်တော်တို့ဘာတွေလဲ melting point တွေဒါတောင်မလို့ကျွန်တော်တို့ပါတယ်လဲဆိုရင် PG ရှိရယ် T ရှိရယ် and log m နဲ့သုံးတယ်အဲ့တော့ plastic ဆိုလို့ရှိရင်ကျွန်တော်တို့အပေါ်မှာ TG ဆိုတာတခြားမဟုတ်ဘူး glass transition temperature glass transition temperature ကိုပြောတာဟုတ်ပြီနော် TM ကကြတော့ melting point ကိုပြောတာဟုတ်ပြီနော်အဲ့တော့ဒီမှာ plastic ဆိုလို့ရှိရင်ဒီမျိုး cough ကဒီဘက်ကိုဝင်လာတယ်။ rubber ရောက်တယ်၊အောက်ရောက်တယ်။ resin ဆိုရင်ကျွန်တော်တို့ကဒီနားလောင်းနေတယ်ဖြစ်သွားတယ်။ဒါကဒီပါလေ temperature degradation ဖြစ်သွားတယ်။ဒီရောက်ရင်ကျွန်တော်တို့ကပုံပြသွားတယ်။ဟုတ်ပြီနော်။ plastic ဒီမှာ melting point ညင်းနေ၊ melting point ညင်းနေညင်းနေ TG ဒီဘက်ကိုရောက်ရင်ဒီနားလောက်ရောက်သွားတယ်တပြိုင်တည်းကျွန်တော်တို့ပါတယ်လေ glass transition temperature ဖြစ်သွားတယ်။ glass transition temperature လည်းရောက်ပြီးရဲ့အချိန်ကြာလို့ရှိရင်ကျွန်တော်တို့ပါတယ်လေဒီ magnet glass transition temperature ထဲမှာရှိနေတယ်။ rubber ဆိုရင်ကျွန်တော်တို့ကပါတယ်လေကျုံနိုင်ဆန်နိုင်သွား။ဒီ resin ဘက်ကိုရောက်သွားတဲ့အချိန်ကျတော့သူပြသွားတယ်သူဒီလုံးဝကျွန်တော်တို့ပုံပြသွားတာဖြစ်တယ်။
ဟုတ်ပြီနော်ဒါက zero sum မှာပါလဲဆိုရင် polymer ရဲ့ basic ဘိုင်းတစ်ခုပါပဲဟုတ်ပြီနော်ကျွန်တော်ကတော့ polymer နဲ့ပတ်သက်ပြီးဒီလောက်ပဲရှင်းมาဖြစ်တယ်အဲ့တော့ zero sum မှာတို့ကိုနောက်တစ်ခုဒီဘိုင်းနဲ့ပတ်သက်ပြီး zero sum မှာတို့ဘာများဆွေးနွေးမြင်းမြင်းချင်တာများရှိလဲအခုပြောသွားတဲ့ဘိုင်း